ဒီနေ့ဖြင့်ပြစ္ဆုတ်ပံကမ္မဝါဒီဆရာတော်ဥညာဏနဲ့သံဒိဋ္ဌိကဆရာရှင်တို့တရားဆွေးနွေးကြမှာဖြစ်ပါတယ်အဲဒါကြောင့်ဓမ္မမေတ္တာကလျာဏအပေါင်းသူတော်ကောင်းတို့အာယုန်တပါးတခြားစိတ်မသွားဘဲနဲ့ဆွေးနွေးကြတော့တရားပေါ်၌လေးလေးဆန်းဆန်းနာကြားကြပါရန်မေတ္တာရံခံပြီးပေးနှိုးဆော်လိုက်ပါတယ်ခင်ဗျာ ကျွန်တော်ဗျာတပည့်တော်လျှောက်ထားကျင်နာကတော့တပည့်တော်လျှောက်ထားတင်ပြတဲ့တရားအပေါ်၌ရှင်ဗျာအနည်းနဲ့အဲတပည့်တော်လျှောက်ထားတင်ပြတဲ့တရားအပေါ်ကိုအရှင်ဗျာအနည်းနဲ့အတူဆုံးအကျဉ်းဆုံးအရှင်းဆုံးနည်းနဲ့ဖြေကြားပေးပါဆိုတဲ့အချက်ကတစ်ချက်ပေါ့ဗျာနောက်တစ်ချက်ကတော့တပည့်တော်လျှောက်ထားတင်ပြတဲ့တရားအပေါ်၌ ပူရင်နှုတ်လူရင်ဖြစ်မှားရင်ပင်မှန်ရင်ယူသားစွာထောက်ခံပေးပါဆိုတာဒီနှစ်ချက်ကိုတော့အရှင်ဘုရားရဲ့အသိစိတ်တာထဲမှာကိန်းအောင်ထားစီလိုပါတယ်ဗျာအဲ့တော့တပည့်တော်လျှောက်ထားခြင်းနာကတော့အဲပတ်တစ်ချက်အနှက်ဆယ်တွေဆိုတဲ့စာပေလောကမှာအင်မတန်ကျယ်ပြန့်နေပါတယ်ဗျာ ဒီစာပေလောကမှာကျေပြန့်သလောက်အတွေ့အခေါ်အယူဆအရောက်ဒါတွေကလည်မတူမျှကြအောင်ဖြစ်နေပါတယ်ဗျာအဲအထာသာလေးနေထာကထာဖွင့်ဆိုကြရဆိုရင်ဖြင့်အာရမဏံစိန်ဒေတိတိစိတ်တံအာရမဏံယူပေါင်းစံသောအာယုန်တရားတွေကိုစိန်ဒေတိသိတတ်သောသဘောလက္ခဏာရှိဣတိတတ္တမထို့ကြောင့်စိတ်တံစိတ်မိဤဒီလိုဖွင့်ဆိုပါတယ်ဗျာနောက်သင်းညိုဆရာကြရန်တော့ လောဘမှုစိတ်ကဘယ်နှပါဒေါသမှုစိတ်ကဘယ်နှပါသူကြတော့ဒီလိုဖွင့်ဆိုပါတယ်ဗျာအဲ့တော့ဒီအထာကထာဆရာဖွင့်ဆိုခြင်းနဲ့သင်းညိုဆရာဖွင့်ဆိုကြရာဖြင့်မတူမျှအောင်ဖြစ်နေပါတယ်ဗျာသင်းညိုဆရာကလောဘဒေါသဟာစိတ်ဒီအထာသာလေးနဲ့ထာကထာဖွင့်ဆိုတဲ့ထာကထာဆရာကလောဘဒေါသဟာစိတ်မဟုတ်ပါဘူးတဲ့စေတသိက်ပါအဲ့ဒီလိုဖြစ်နေကြတဲ့အတွက်စာပေလောကမှာအင်မတန်မှရှုပ်ထွေးနေတ
他那都来顺便，你们面不难瞧瞧。生活三十家人呢，都你来路，一条一路听嘛的呀。哎呦，你们面不难瞧个，生活三十家人看，南北的不难个，生活多少人看，现在南方我上没有，哈，新出的美记路吧个啦路，路把地单搞起下来的呀。那我的车。南方人不拿家养的，新屋装三十代卡，新业二十五三米了，哦，新出啦，上趟一路吧个啦路，都来地单搞起下来的。那南方人不拿家养的，新屋装三十代卡的，新业每月过三米，哎，你看见了，哦，新出啦也到一路吧个啦路，都来地单搞起下来的。那南方人不拿家养的。现在咱们穿件秋毛衫的，对，其中来头就这个三米的看见了，哈，新出的军台泥路吧个啦路，都来地单搞起来了。那咱们阿婆那家人咯，新屋装上来看，现在南北南阳路三米的看见了，哦，新出的欧北人欧南阳泥路吧个啦路，都来地单搞起来的呀。那咱们桥婆那家人咯，新屋装上来看。对啊，现在阿弥陀上面路，哎，你看见了？哦，新出的九路八个拉路，那么叫不那个，对我来地单搞起来的。那到地不那瞧瞧哈，新的工业不嘛，秘密都最重大的这个，也农民们来路，天边了都要面对，人不偏的单的，你们当多拉吧的呀，不要比啥，不要比啥比老干嘛，特别说到地五嘛呢，他特别路。非太昂昧他吧的呀，哎大家，特别说三边老家都生那边咯，哎，特别说也特别咱们家这个的呀，好点看家着，三边呢下些比么好着，爸妈给么路，爸妈在干呢，一家东在干呢，哪来昂都是皮包，都看那皮包，连牛头皮啊，特别说好利息吧的呀，哎，对咯，哎，特别说肯定没那个俺爹好嘛。
多大盘皮昂红马两户户挂，大概大干皮昂底下红马两户户挂，啊哪干皮昂底下红马两户户挂，一哈哪皮昂底下红马两户户挂，哪一盘亚昂底下红马两户户挂，第六标吧这皮啊，打第六第六标吧这列水平，多大盘大干啊哪干亚昂的，哪盘苏大干啥子干的皮得对。စာရမားတွေကစောရကတက်ပြီးတော့သောတာပန်ဆိုတာကအင်္ဂါလက္ခဏာကဘယ်နှချက်ရှိတယ်ထင်လို့တော့သရကံကဘယ်ကဲ့သို့အနာကံကဘယ်နဲ့အဲယဟနာကဘယ်ပုံအဲနိဗ္ဗာန်ဆိုတာကလည်းအတုညတနိဗ္ဗာန်အဲအနိမိတနိဗ္ဗာန်အပနိဟိတနိဗ္ဗာန်အဲဒုက္ခခံသိခြုံငြိမ်းရနိဗ္ဗာန်ဥချင်းကင်ရနိဗ္ဗာန်နာချင်းကင်ရနိဗ္ဗာန်သေချင်းကင်ရနိဗ္ဗာန်နိဗ္ဗာန်တွေကလည်းအမျိုးကောင်းမရေတွက်နိုင်အောင်ရှိနေတဲ့အတွက်သူကနိဗ္ဗာန်အကြောင်းပြောပြန်လဲအဲ့လိုစောရကတွေအမျိုးမျိုးသောတာပန်သရကံအနာကံယဟနာအကြောင်းပြောပြန်လဲသောတကတွေကဟောမှာကအဲ့ဒီသောတာပန်ဖြစ်အောင်လဲဟောမှာမဟုတ်ဘူးသရကံဖြစ်အောင်ဟောမှာလို့အနာကံဖြစ်အောင်ဟောမှာလို့နိဗ္ဗာန်ရအောင်လဲဟောမှာမဟုတ်ဘူးအဲ့တော့မင်းတို့ဒုက္ခမှာလွတ်အောင်မဲ့ငါဟောမယ်အဲ့ဒီတော့ဆရာကမင်းတို့ကိုမေးချင်တယ်ကွာမင်းတို့စိတ်လောဘဒေါသဖြစ်တဲ့အခါဆင်းရဲသလားချမ်းသာသလားလို့ဒီလိုမေးတဲ့အခါကျတော့သူတို့ကဆရာရဲ့တဲ့လောဘဒေါသဖြစ်တဲ့အခါအင်မတန်ဆင်းရဲပါတယ်တဲ့အေးဒါတော့ဟုတ်ပြီကွာဒီလားတပိတော့ဒီလိုမေးတဲ့ခါကျတော့သူပြောလူပြောမဟုတ်ပါဘူးဆရာရဲ့တဲ့ကိုထွေတရားကြီးပါအေးဒီတိုင်းဆိုရင်မှန်တယ်ကွာကဲနောက်တစ်ချက်ငါထပ်မေးမယ်ကွာလို့မင်းတို့စိတ်လောဘဒေါသမဖြစ်တဲ့ခါမင်းတို့ဆင်းရဲသလားချမ်းသာသလားကွာလို့ဆိုတော့ဆရာရဲ့လောဘဒေါသမဖြစ်တဲ့ခါအင်မတန်ချမ်းသာပါတယ်တဲ့ဒါကောမင်းတို့သူများပြောတာကြလို့ဖြစ်တာလားဒါမှမဟုတ်မင်းတို့စိတ်မင်းတို့ကြည့်မင်းတို့ခန္ဓာမင်းတို့ကြည့်ပြီးတော့မင်းတို့ခန္ဓာကအဖြေပေးလို့မင်းတို့ကိုယ်တိုင်တွေ့တဲ့အတွေ့အကြုံကိုမင်းတို့ဖြစ်တာလားလို့တပိတော့မိတဲ့အခါကျတော့သူပြောလူပြောမဟုတ်ပါဘူးဆရာရဲ့ကိုတွေ့တရားကြီးကိုဖြေတာပါအေးဒီတိုင်းဆိုရင်မင်းတို့ဖြေတာချွန်းချက်မင်းအကုန်လုံးမှန်တယ်အဲ့ဒီဒေါသကမင်းတို့ရှိအဝေးကခြေထောက်ပေါက်လာတာမဟုတ်ဘူးကမင်းတို့စိတ်ကမြညော့ထားလို့မင်းတို့အတွေ့အခေါ်မှားလို့အဲ့ဒါကြောင့်မင်းတို့ဒီဒေါသတွေကဖြစ်ဖြစ်လာတာစာလူပြောတော့အာယုန်နိသောမနတိကာရပေါ့ကွာဗမာလူတဲ့တယ်ပြောမင်းတို့အတွေ့မှားလို့အကြံမှားလို့မင်းတို့စိတ်ကမြညော့ထားလို့မင်းတို့ဒီဒေါသတွေကဖြစ်ဖြစ်လာတာဒီဒေါသတွေဖြစ်လာတော့မင်းတို့ဆင်းရဲလားချမ်းသာလားဆင်းရဲပါတယ်ဆရာရဲ့အေးဒီလိုဆိုရင်အလွယ်လေးပါကွာဟောဒီဒေါသမဖြစ်အောင်ကဲဒေါသဖြစ်အောင်မင်းတို့ဒေါသဖြစ်အောင်ဖြစ်လောက်အောင်အတွေးမှုတွေမတွေးနဲ့ကွာအတွေးသာရလိုက်အတွေးရလို့ရှင်ဖြစ်မင်းတို့အေးတတိဟုသောတရားကြီးနဲ့ဧကမုချမင်းတို့ဖုံပြီးကြာမှာဖြစ်ပါတယ်ဒါကြောင့်မလို့ဒေါသဖြစ်တိုင်းဖြစ်တိုင်းအတွေးရတာဟာဒါကုအလုပ်ပဲအဲ့တော့ဒေါသဖြစ်မှဖြစ်လာရမယ့်ဒုက္ခတရားကြီးဒေါသမှာအဖြစ်မခံပါဘူးဆိုရင်အဲ့ဒီဒုက္ခတရားကြီးလွတ်မသွားဘူးလားဆိုလွတ်သွားပါရဲ့ဆရာရဲ့အေးအဲ့တော့ဒုက္ခလွတ်ရတဲ့ရမင်းတို့ရဖို့ငါတရားဟောတာအဲ့တော့ဒုက္ခလွတ်သွားတယ်ဆိုတော့မင်းတို့ဆင်းရဲသလားချမ်းသာသလားချမ်းသာပါရဲ့ဆရာရဲ့အေးချမ်းသာတဲ့တရားရအောင်ရဖို့ငါဟောတာအဲအဲ့ဒီတော့ဒုက္ခလွတ်ရတဲ့ရချမ်းသာတဲ့ရငြိမ်းချမ်းတဲ့တရားဆိုတာကတော့သူ့ရဲ့မွန်မြတ်တဲ့တရားမရှိတော့ဘူးအဲ့တော့သူတယ်မုံမြတဲ့တရားမရှိတော့တဲ့အတွက်မင်းတို့သူဟာအမုံမြဆုံးအဲ့တော့မင်းတို့လောဘဒေါသဖြစ်တန်းဖြစ်တန်းဟောဒီအဋ္ဌဉာဏ်ကပ်ပြီးရက်တဲ့လူကိုလို့ကြပါဒါဟာဖြင့်မင်းတို့ငြိမ်းချမ်းမှုကြီးနဲ့ဧကမုချရကြမှာဖြစ်တယ်တပိတော်ကတပိတော်ရဲ့တပိသာမကတော့ဒီတိုင်းတုံတင်ဆုံးမဩဝါဒပေးလို့ရှိပါတယ်ခဗျာအဲ့ဒီလိုအဲတုံတင်ဆုံးမဩဝါဒပေးတာများကိုဒါအရှင်ဘုရားနေနဲ့တပိတော်စောစောကလည်းလျှောက်ထားခဲ့ပါတယ်ပူရင်နှုတ်ဖို့လူရင်ဖြည့်ဖို့မှားရင်ပြန်ဖို့မှန်ရေသားစွာထောက်ခံပေးဖို့ဆိုတော့အဲ့တော့တပည့်တော်ခုလိုတင်ပြလျှောက်ထားတဲ့တရားပေါ်၌အဲမှားမြန်နေလဲပြင်ပေးပါဗျာမှန်ရင်လဲရေသားစွာထောက်ခံပေးပါဗျာလို့တပည့်တော်လျှောက်ထားခြင်းဖြစ်ပါလိမ့်ဗျာဟုတ်ကဲ့ပါတကယ်တော့တခါကြီးပြောခဲ့တဲ့စကားတွေအကုန်အစုံတော့မပြန်ပြီးတော့ပြောနိုင်မှာမဟုတ်တော့ဘူးเนาะမှတ်မိသလားပြန်ပြောပြမယ်ခုနတင်းကျော်ကပြောတဲ့အဖြစ်ကလေးရဲ့ထာတာလီမီကပြောတဲ့အဖြစ်ကလေးရဲ့အဲဒါလိုလဲချားနေတယ်လို့ဖြစ်ပါတယ်ပေါ့ထာတာလီမီကတော့စိတ်တွေစိတ်ဆိုတာအာယုန်မျိုးသိတာပဲဖြစ်တယ်လို့ပြောပြီးတင်းကျော်ကတော့စိတ်ကတစ်ခု90အကျယ်120တပါးလောက်အထိပြောနေတယ်ဆိုတော့ဒါဖြင့်ချားနေတယ်လို့ပါပဲလို့ဆိုတာမျိုးလို့ပြောတော့အတိလည်းပဲခက်ပါတယ်ဆိုတာမျိုးလို့ပြောပါတယ်ဒါကတော့ဏိဒံတရားကြီးရဲ့ပြောတဲ့ဏိဒံစကားတဲ့ကစကားပါအဲဒါလဲကျွတ်တော့ပြန်ပြောမယ်ဆိုရင်ဒီအဘိဓမ္မာလို့ဆိုတဲ့ဒီမြတ်စွာဘုရားဟောခဲ့တာဓမ္မရဲ့ဝိနည်းရဲ့နှစ်ခုဟောခဲ့ပါတယ်။ဒ
ဓမ္မရဲ့ဝိညာဉ်ရဲ့နှစ်ခုဟောခဲ့ပြီမယ်လို့လေမြတ်စွာဘုရားမရှိတဲ့နောက်ကြတော့အဲ့ဒီဓမ္မကိုပို့ပြီးတော့အဘိဓမ္မဆိုပြီးတော့အဘိဓမ္မဆိုတော့အဘိအတိရိကဓမ္မဆိုတော့မြတ်စွာဘုရားတရားထက်လွန်တဲ့တရားတွေဆိုပြီးတော့ဒါသတ်မှတ်ထားတာပေါ့အဘိဓမ္မလို့ဒီလိုပြောရပါတယ်ဒါထဲမှာတဲတောင်မရှိဘူးဖြစ်ပါတယ်ပေါ့အဲ့ဒါကြောင့်မလို့ဒီနှစ်ခုရဲ့ကွာဟနေတဲ့အပိုင်းကတော့သူတို့ပြောချင်တယ်လို့ပြောကြရနေပြီးတော့ကွာဟသွားတာပဲလို့ပဲအဲ့လောက်ပဲပြောချင်ပါတယ်ဗျဒါခုနကအာရမဏံစိတ်တိတိစိတ်တံဆိုပြီးတော့အထသလိနီအထကထာဖွင့်ချက်နဲ့ဒီဂျိုဟာစိတ်တစ်ခု90လောက်ထိအောင်တောင်ရှိတယ်လို့ဆိုရဲဖွင့်ချက်တည်းရဲ့ဌာနချက်ကိုတော့ဖြင့်ဒါတုံမပြောတော့ပါဘူးပေါ့အဘိဓမ္မစကားတွေဖြစ်ပါတယ်ပေါ့မြတ်စွာဘုရားရဲ့တကယ်ပင်မစကားမဟုတ်ဘူးပေါ့ဗျာနောက်တခါကြီးပြောသွားတဲ့အထက်မှာဒါဏ္ဍန်စကားတော့အဲ့ဒီလောက်ပဲပြောရမှာပါပြောတဲ့စကားတွေကဏ္ဍန်စကားအပေါ်မှာကျွတ်တို့ရဲ့ဒီပြောချချက်ပေါ့နော်တော့ပင်မစကားကိုယ်တယ်စကားပြောတဲ့အခါမှာတော့တခါကြီးဟာလောဘတွေဒေါသတွေဖြစ်ရင်မင်းတို့ဆင်းရဲကြသလားဆင်းရဲပါတယ်လို့တပည့်တွေကဖြေကြတယ်လို့ပြောပါတယ်အဲလောဘဒေါသတွေမြင်ငြိမ့်ကြရင်မင်းတို့ဆင်းရဲငြိမ့်ကြသလားဆိုတာဆင်းရဲသလားဆိုတာမဆင်းရဲပါဘူးငြိမ့်ပါတယ်လို့လည်းတခါတခါမတွေကပြောကြတယ်တော့တပည့်တပန်းတွေကနေပြီးတော့ပြောကြတယ်အေးအဲ့ဒီလိုမျိုးလို့ပဲငါလူအဖြစ်ကိုပဲဟောမယ်စားရဲပြီးတဲ့အဟာတွေကတော့များလုံးနဲ့ဒေါသပန်တွေတခါကံနေအနာကံယဟန္တာတွေနဲ့ဒါတွေတော့ဖြင့်ငါမပြောတော့ဘူးအဲ့ဒါတွေကနိဗ္ဗာန်ကြီးပြောပြောမဲ့ဖို့ကြီးပြောပြောစားတဲ့အဟာတွေနဲ့တက်ကပ်ပြီးကြလားဟိုလိုချုပ်ဒီလိုတားနဲ့အမျိုးမျိုးတွေပြားပြီးနေတာမှမြည်ပြီးကြလားတို့လူရှိဦးပဲပြောမယ်လူရှိမှပြောတဲ့ခါမှာတော့ဆင်းရဲရဲ့ဆင်းရဲငြိမ်းရရဲ့လို့နှစ်ခုရှိတာတည်းကလောဘဒေါသတွေဖြစ်ရင်ဆင်းရဲသလားအာဆင်းရဲတယ်ဆရာရဲ့ပေါ့ဒါလို့ဆိုရင်လောဘဒေါသတွေမရှိရင်တော့မင်းတို့ဆင်းရဲသေးလားဆိုတာမဆင်းရဲဘူးဆရာရဲ့နဲ့သူတို့ပြောကြတယ်လို့ပြောပါတယ်အဲ့ဒီကမှဆရာကြီးကလည်းပြန်ပြီးတော့မေးသေးတယ်လို့တောင်းပါပါတယ်ဘယ်လိုမေးလဲဆိုတော့မင်းတို့လူပြောသူပြောတွေနေမင်းတို့ပြောနေတာလားမင်းတို့တကယ်သိတာဟုတ်မှပြောတာဟုတ်တယ်လားလို့မေးတဲ့အခါကျတော့သူတို့ကလူပြောသူပြောနေပြောတာမဟုတ်ပါဘူးတကယ်သိတာပါလို့သူတို့ပြောတယ်လို့ဆိုတဲ့အကြောင်းကိုပြန်ပြောကြတယ်လို့ဆရာကြီးကပြောသွားပါတယ်တကယ်တော့အဲ့ဒီသူတွေတောင်းမှသူတို့တကယ်သိတာကိုပြောတာပါလူပြောသူပြောတွေပြောတာမဟုတ်ပါဘူးလို့ဆိုတာတောင်းဟုတ်ကောင်းမှဟုတ်မလားလို့ကြုတ်စီတယ်ထင်တယ်ဗျဘာဖြစ်လို့တုန်းလို့ဆိုလို့ရှိရင်လောဘဖြစ်ပြီလို့ဆိုတဲ့သူတွေဟာလောဘဖြစ်ွက်ကလေးတစ်ခွက်လောက်ကိုခံပြီးကြည့်လိုက်လောဘဖြစ်ွက်ကလေးတစ်ခွက်လောက်ခံပြီးကြည့်လိုက်လို့လောဘဖြစ်ပြီလို့ဆိုတဲ့သူဟာသူချင်းရဲ့မနေဘူးဗျပြောမစရင်တခိုးဟာသူများပြည့်စီကိုလူကျင်လို့လောဘကြည့်ပြီးတွားခိုးတယ်တွားခိုးလို့များအဲတသိန်းတန်ဆယ်သိန်းတန်လောက်ကိုသူရအောင်မိအောင်ခိုးနိုင်လာခဲ့ပြီဆိုရင်လောဘတေုကတော့ကောင်းကောင်းပေါ်ပြီပေါ့ဗျာ။ तू ပြောနေတယ်ဗျာ။ तू ချမ်းသာနေတယ်လို့ပြောကြသူပေါ့ဗျာ။ तू ဖြင့်ဆင်းရဲနေတာကိုမတွေ့ရဘူးလို့ဒီလိုပြောရမှာပေါ့။အဲဒါပေမဲ့လို့ तू ဟာတကယ်ချမ်းသာလားလို့မေးရင်တော့တကယ်ချမ်းသာတော့မဟုတ်ဘူး။ဒါပေမဲ့လို့ तू ကတော့ခံစားရတာကတော့ချမ်းသာလို့ပဲ तू ဖြစ်နေတယ်ဗျာ။အဲတော့ तू ကလည်းခံစားရတာသိတာဆိုတော့လောဘဖြင့်ဆင်းရဲတယ်လို့ तू ပြောလိုက်တာဟာ तू များပြောတဲ့ကြားနဲ့ပြောလိုက်တာပဲ။ဒီတပည့်တွေဖြစ်တန်ရတယ်လို့ကြုတ်စီတဲ့ဖြစ်နေ။ဘာဖြစ်လို့လဲဆိုလောဘဖြစ်လို့ချမ်းသာတာတွေဟာအနည်းဆုံးသူများသားများကိုသူစိတ်တွေပြင်းမှပြီးတွားပြီးတော့ကျူးလွန်မယ်ဆိုတော့ကျူးလွန်မယ်ဆိုရင်ကာမေတုမိစ္ဆာစာရလို့ဆိုရဲဒါလောဘဇောတွေတော်တော်စောနေပြီလို့ပြောရမှာပေါ့။ဒီသူဟာဆင်းရဲနေသလားလို့မေးရင်ဆင်းရဲရင်အစတုန်းကတည်းကဘယ်သူများသားများတွားမှားပါမလဲပေါ့။အခုတော့သူ့လင်းနဲ့မတိုးဘူးလေထားအိုး။အစိုးရတွေဘာတွေနဲ့ဒိန်းနှင်းချင်းနေနဲ့မမိဘူးပဲထားအိုး။သူကပြောနေတာဗျပြောနေတာဖြစ်တဲ့အတွက်သူချင်းချမ်းသာနေတာလို့ပြောရမှာပါဒီချမ်းသာကိုသူလွန်းလွန်းပြီးတော့နောက်ထပ်ဒီတောင်ခံစားခြင်းခံစားခြင်းပြီးတော့ဒါတွေကိုကျူးလွန်ကျူးလွန်နေတာသူများကြည့်ပြီးခိုးခိုးနေတာတွေလို့သူများမယားတွေမားမားနေတာတွေလို့ဆိုတာလောဘဖြစ်ရင်ဆင်းရဲတယ်လို့ဆိုတာကိုသူတွေမသိကြပါဘူးပြောတဲ့ညာဆိုတဲ့ညာနဲ့လောဘ